လုံးဝမင်္ဂလာပါရှင်ဒီချယ်ရီဘတ်စကတ်ချန်နယ်ကနေကြိုဆိုလိုက်ပါရစေ။ဒီချယ်ရီဘတ်စကတ်ရဲ့ဆယ်နှစ်စနစ်ဘာသာရေးတွေကိုသင်ကြားပေးမယ်။ဒီချယ်အဖြစ်ဖြစ်ပါတယ်။ဒီချယ်တို့ဒီနေ့သွားမယ်သင်ခန်းစာလေးကတော့အင်္ဂလိပ်စာ Unit 2ရဲ့ General Literature ပေါ့နော်။အဲ့ဒီအပိုင်းလေးရဟိုတနေ့ကအဆက်ကိုဒီချယ်တို့ဆက်ပြီးတော့သွားကြမှာဖြစ်ပါရဲ့ရှင်။အဲ့တော့ဒီချယ်ဒီမှာပေါ့နော် Literature မှာဆိုရင်ဒီချယ်တို့အပိုင်းက3ပိုင်းခွဲထားတဲ့ Bruce ရဲ့ Poetry ရဲ့ Drama ရဲ့ပေါ့နော်။ဒီကကတော့ဒီချယ်တို့ Intro ဝင်တာနဲ့ဒီ Bruce အဓိကဒီချယ်တို့ပြီးသွားပြီပေါ့နော်။ဒီနေ့သွားမယ့်အပိုင်းကတော့ဒီချယ်တို့ဒီကျန်တဲ့အပိုင်းပေါ့နော် poetry ရဲ့ drama ရဲ့ကိုဒီချေတို့ဆက်သွားကြမှာဖြစ်ပါတယ်ရှင်။အဲ့တော့ဒီချေတို့ဒီမှာပေါ့နော်ကျန်နေတဲ့အပိုင်းလေးကိုသွားမယ်ဆိုတော့ဒီ text book လေးကိုပြင်ပြီးကြပါရှင်။ ready လုပ်ထားပြီးပါရှင်။ဒီချေဒီမှာ share လိုက်မယ်ပေါ့နော်။အဲ့ညာမယ်နော်။အဲ့ဒီချေ prose ပြီးပြီးသားပေါ့နော်။ခုသားမှာက poetry ရဲ့ drama ရဲ့ဒါပဲ။ဟုတ်ပြီနော်။ဒါပဲသွားမှာဖြစ်ပါတယ်တဲ့။အဲ့တော့ခါကျတော့ဒီချေဒီမှာ poetry ပေါ့နော်။ poetry ကကျတော့ဒီချေတို့အလဲဆိုတင်းကပြောပြီးတာ poetry strategy ကဖျားကိုပြောချင်တာဟိုတရကပြောထားတာကကျ prose ဆိုစကားပြေကဖျားရဲ့ drama ရေးပါမှာပေါ့နော်ပြောရင် drama ဆိုတော့ပြဆက်ပေါ့နော်အဲ့ဒါကြီးသွားမှာအခုဒီနေ့က poetry နဲ့ drama နဲ့ပဲကြည့်မယ်အဲ့တော့ကြည့်မယ်ပေါ့နော် poetry ကကျ it's sometimes defined as literature in past day နော် poetry ကဖျားကတော့ဒါတစ်ခါတည်းမှာတော့ဒိဗ္ဗဖွင့်ဆိုလို့ရတယ်ဘယ်လိုဖွင့်လဲ literature in past အဲ့ဒါကိုကျတော့ဘယ်လိုပြန်မလဲဆိုတော့ခါကျတော့ဒီအပိုက်ပါတဲ့စာပေပေါ့တော့အစာပဲအပိုက်လေးနဲ့ကြပြာရှိတဲ့ဆိုတာမျိုးမှာပါ။ညသောအဖြင့်ဒီ English လေး literature ကပိုဝင်နေဆိုလဲကျ text book တွေမှာဆိုပါတယ်လေ။ဟုတ်တယ်နော်။ text book တွေမှာဆိုသင်ရပါတယ်။ Quran 10လား10လောက်ကြာဟုတ်တယ်နော်။ငွေလုံးကလေးပါပါတယ်။အခုစနစ်တက်တွေမှာဆိုရင်ငွေကလေးငွေကလေးဆိုပါနေပြီ။နောက်အဲ့လိုမျိုးလေးပါတယ်။မြန်မာစာပေမှာဆိုလဲမစိမ်အောင်ပါဦးတယ်။ငွေလေးကလေးကြပြာရဲ့ယူလာရရဆိုလာခဲ့တာအဲ့ဒါပြောပေါ့။ကြပြာဆိုတော့ဒီလိုအပိုက်ပါတယ်စာပေလို့ခေါ်လို့ရပါတယ်။ depending on the type of poem ဒီကဗျာအမျိုးအစားတွေပုံမူတည်ပြီးတော့ပါ the poet has to follow certain rules တဲ့ okay ဒီကဗျာ poet ဆိုတာကကျတော့ကဗျာဆရာဒီကဗျာဆရာဆိုတာကဆရာမလည်းဖြစ်နိုင်တော့ဒါချုံခေါ်လိုက်လို့နော်ကဗျာဆရာဆိုတာဆရာမရင်မပေါ့လို့ဆိုပါတယ်နော်ကဗျာဆရာကဗျာဆရာမပေါ့အဲ့လိုပြောကြတယ်နော် the poet ဆိုတာကဒီမှာလည်းကဗျာဆရာလို့ဖြစ်နေတော့ခေါ်ဆရာ has to follow လိုက်နာရပါတယ် certain rules စီကံချို့ပြီးတော့လိုက်နာရပါလိမ့်ရဲ့လိုက်နာရပါလိမ့်တယ်ဘောနော်ဆိုသူတို့ကသူတို့စီမင်းစီကံနဲ့ရေးရတာပေါ့ဟုတ်ပြီနော် such as violence ဆိုရင်ဟာ the number of syllables ဆိုတော့ကကျတော့ဒီစာကြောင်းတစ်ချောင်းမှာပါလို့ရ syllable through a line ပေါ့နော် line ဆိုတာစာကြောင်းလို့ပြောရတာစာကြောင်းတစ်ချောင်းမှာပါလို့ရတဲ့စကားလုံးအရေးအတွက်နော်တရတန်လုံးကြီးပဲပြောရတယ်တရတန်လုံးကြီးအရေးအတွက်ဘာလဲပေါ့နော်ဘဏ္ဍာလုံးလဲဒီဘက်ကလေးလုံးတစ်ဖြတ်ဆိုဘက်ကလေးလုံးတစ်ဖြတ်အကာရည်ညီပြီးတော့မှအတန်ဖြတ်တောက်တူရမှာပေါ့အဲ့မှာဒီတစ်လုံးမှာဘဏ္ဍာခုပါမလဲဆိုတဲ့အတွက်ဒီတရတန်လုံးအရေးအတွက်ကစအဲ့လိုမျိုးလေးတွေသူကလိုက်နာမယ်ပိုရတယ်ကြောရတယ်ဆိုရင်အကာရည်လွှဲသွားတယ်ဘာညာဖြစ်မှာဆိုလို့အဲ့လိုမျိုးပေါ့အဲ့တစ်ချက်နောက်တစ်ချက်ကကြာ the number of lines through a sentence ဆိုတာကကြာဒီစတင်ကစာပိုက်စာပိုက်တစ်ခုမှာပါရမယ် number of lines ဆိုတာကဒီလိုစာချောင်းအရေးအတွက်ဟုတ်လားကဗျာစာတမို့ဖွဲ့လိုက်တယ်ကဗျာတမို့ဖွဲ့တယ်အပိုက်ကတော့၃ပါတစ်ပိုက်က၂တစ်ပိုက်က၈ဆိုတာပြင်မရောဆိုတော့အနည်းဆုံးတော့သူကဘယ်လိုလဲသူ့ရဲ့အဖြစ်တောင်းလဲသူ့အနေနဲ့သွားမှာကွာအဲ့ကြောင့်သတိလိုမျိုးတပိုင်းမှာပါအောင်ပါမယ်စာချောင်းအရေးအတွက်ကတော့ဘလို့ဘလို့အဖြစ်တောင်းပေါ့နော်အဲ့လိုမျိုးကသူတို့တက်မှတ်ထားတဲ့စီမင်းလေးစီကံလေးရှိပြီးသားအဲ့လိုမျိုးလိုက်နာမယ်ရှိတဲ့သူက the pattern rhyme and rhythm to maintain etc okay pattern rhyme and rhythm ဆိုတာ rhyme and rhythm တော့သိပါနော်က rhyme ဆိုတာကာယံ rhythm ဆိုတာကစီချက်တဲ့ပုံစံလေးပေါ့နော်ကာယံနဲ့စီချက်တဲ့ပုံစံလေး pattern ပေါ့နော်ပုံစံလေးကို to maintain etc ထိန်းသိမ်းရမယ့်ဟာတွေကိုလေသူတို့ကဘာလို့ဆိုဒီစီကတ်တွေကိုလည်းလိုက်နာပါအောင်အဲ့တော့အချက်က3ချက်ရှိလိမ့်မယ်ပေါ့နော်ဒီမှာပေါ့ဘာမှကျတော့ the number of syllables to a line ဆိုတာတစ်ချက်လာမယ် the number of lines to a stanza ဆိုတာတစ်ချက်ပါမယ်နောက်ကကျ the pattern of rhyme and rhythm to maintain ဒါပဲနော် rhyme and rhythm တော့သိပါတယ်ဒီလိုနောက်ပိုင်းဒီနားလည်အောင်ညီမညီပြောလိုက်ရညီမလို့ဆိုရင်ပြိုင်းလို့နိုင်လို့ထိုင်းလို့ကိုင်းဒါပဲပေါ့နော်တခုခုပြိုင်နေဆိုရင်နိုင်အဲကိုင်းဆိုရင်ထိုင်းဒါမျိုးဒါမျိုးတွေအဲ့လိုလာကာယံနဲ့ပေါ့နော်နောက်ပိုင်းဒီတချင်းဆိုတာလည်းတန်စင်ပါတဲ့ကြပြာပါပဲသိရမလားအစကတကားရမှာရှိဘူးပါလေဒီကတော့တချင်းဆိုတာကဆိုရင်ကြပြာဆိုတာကလဲတဲ့တန်စင်မပါတဲ့တချင်းနေပဲပေါ့အဲ့လိုပဲပြန်ပြောရရင်တော့တချင်းနေဆိုတာကလည်းတန်စင်နေမပါတဲ့ကြပြာတွေပဲထားပါတော့အဲ့လိုပြောလို့ရတယ်ပေါ့နော်အဲ့ခါကျတော့တို့ဒီတို့နောက်ပိုင်းဒီဘက်ခင်းနေနေရှင်ပြောရတော့ rap တွေပါရတယ်သူတို့ကလည်းသူတို့ rhyme နဲ့ပြီးရတယ်လေဟာလာကာယံတလို့ကြီးတွေဆိုရတာအဆင်မပြေပြောင်းဟာလာအဲ့လိုပေါ့နော်သူကာယံနဲ့သူရဲ့ဘယ်လိုလဲစီချက်နဲ့သူအဲ့လိုမျိုးလွားမယ်ပေါ့နော်အဲ့လိုမျိုးလေဒီရေးတဲ့ကြပြာဆရာတွေလိုက်နာပါမယ်
or instant ဥပမာအားဖြင့်ပြောရင်တော့ as soon as it's born အဲ့အစွန်းနဲ့ကဗျာလင်္ကာကလင်္ကာဆိုတာပေါ့နော်အဲ့ဒါကတော့ကဗျာဖြစ်ပါတယ်တဲ့အဲ့လိုပြောချင်တာ that has တဲ့ that ဆိုတာကခုနဆိုနတ်ကိုပြောချင်တာ14 lines ဆိုတာကသာစာကြောင်း14ကြောင်းဒါကလည်းသူ့ရဲ့အရေးအတွက်နဲ့သူ့ဟာနဲ့သူ့ကိုရှိတယ်ပေါ့ပြောရအောင်နော်အဲ့14ကြောင်းပါမယ် and a particular pattern တော့ပါပြီးတော့သူ့ကခရံကလည်းအထူးပုံစံနဲ့သူ့ပုံစံနဲ့သူလာတာနော်လင်္ကာဆိုင်14ကြောင်းရှိရမယ်ပြီးရင်သူ့ခရံနဲ့သူ့ particular pattern ပေါ့အထူးခြားတဲ့ပုံစံတစ်ခုနဲ့ခရံအထူးခြားတဲ့ရှိတဲ့ပုံစံတစ်ခုနဲ့လာတယ်တဲ့ပြီးတော့ align break ပေါ့အနောက်တစ်မျိုးနော်ဆိုတော့ဒီပြတာ align rate ဆိုတာကဟာတာကဗျာတူတူလေးဟာတာကဗျာရှိမှာပေါ့နော်ဟာတာကဗျာတူလေးပြဆိုနော် on the other ဟာတနည်းအားဖြင့်ပြောရရင်နော် it's a humerus poet humerus poet ဆိုတာကရီးရီးအကောင်းတဲ့ကဗျာပဲ you see ဆိုတာပေါ်တော်တော်ရီးထားတော့မဟုတ်အဲ့ကဗျာကိုဖက်လိုက်ရင်တော့တိတယ်ကွာအော်ကဗျာရဲ့ဆိုတော့ကိုက trader လို့သဘောပေါက်နေနားလိုက်တာဒါတခုခုတယောထားတာတခုခုဟာတာလို့ပြီးရွေးထားတာသဘောပေါက်နိုင်တယ်အဲ့လိုမျိုးဟိုင်းဟုတ်ပြီနော် reporter တော့ရေးထားတာမဟုတ်ဘူးဒါရေးစရာကောင်းတဲ့ဟာကိုပဲကြပြလို့ဖွင့်နေထားတာမျိုးအဲ့ဒါက humorous view one humorous view one လို့ခေါ်ရပေါ့နော်အဲ့ဒါတမျိုး with five lines and it's all rhyming scheme โอเคဒါလည်းအဲ့လိုပဲသူမှကျတော့ five lines ပဲစာကြောင်းဟာတကပြတူပြောထားတာလေစာကြောင်းရေးတော့နေဆိုရင်တော့ငါးကြောင်းပဲပါလိုက်မယ် on rhyming ဆိုတာကိုပိုင်းကာယံစနစ်ရှိရမယ်သူမှလည်းဟိုကာယံဒီကာယံနဲ့ဟောဟာတကပြတူဆိုရင်မယ်သူစီးနဲ့စနစ်နဲ့သွားတယ်ပြီလေကိုပိုင်းကာယံ rhyming ရှိရမယ် rhyming scheme ဆိုရယ်ဒီကာယံစနစ်ပေါ့နော် scheme ဆိုတာကကျတော့စနစ်လို့ပြန်လို့ရတာပေါ့နော်အဲ့တော့ဒီကိုပိုင်းကာယစနစ်တွေမိနေတဲ့ပါနေတဲ့ဆာငါးကြောင်းနဲ့ဖွဲ့စည်းထားတဲ့ရီရှုံမွေကောင်းတဲ့ကဗျာတူလေးတွေအဲ့လိုပြောချင်တာအဲ့နှစ်ချက်ရှိတယ်နော်ဆွနက်ပြောထားတယ်လိုင်းဘရစ်ပြောထားတယ်နောက်တစ်ချက်ကကျတော့ဒီချေရိုဘာလဲဆိုတော့ဘာလဲဆိုတော့ခါကျတော့lyrical poetry ဆိုတာကကျတော့ခန်းစားချက်ကဗျာလေးတွေအဲ့ဒါကတော့တော်တော်များသိပါတယ်နော် English နဲ့ဝင်းနေတော့မှာမြန်မာလိုကဗျာလေးပေါ့တည်တယ်ခန်းစားချက်ကဗျာလေးတွေဆိုတာမြင်ဘူးလေကြားဘူးပါတယ်ဟုတ်တယ်နော်ညီဘူးတယ်ကြာဘူးပါလိမ့်မယ်အဲ့တော့ဒါကကြာချေဘယ်လိုပြောရမလဲဆိုတော့ခါကြာတော့ဒီခန်းစားချက်ကဗျာတူလေးတွေကိုထည့်ချင်ပါတော့ဒီမှာဆိုရင်တော့ပါတယ်လေဆိုတော့ခါကြာတော့extract ဆိုတာကပေါ်ပြချပါတယ် the poet's thoughts and feelings ကဗျာဆရာရဲ့ tree ကိုခန်းစားချက်လေးများသောဖြင့်ဒီမှာဆိုရင်တော့တချို့တွေကဗျာဆရာဖြစ်သွားတဲ့သူတွေဘာညာစာရေးတယ်ဆိုတော့ဘာလို့လဲဆိုတော့သေးတွေကိုတားရမယ်ပေါ့နော်စာစာကသေးတွေကိုပြောရင်တော့မဟုတ်ဘူးလို့လေအရင်ခံစားချက်တဲ့ feeling စီးမှုတွေတဲကွဲမှတော့မဟုတ်ပါဘူးတဲကွဲဆိုတာတမိစမ်းနဲ့ပြမှာတဲကွဲတာမျိုးမဟုတ်သူကခု break ဖြစ်တာကိုပြောချင်တာဒါကတော့လောက်ကိုင်းနေအစ်စ်မပြေကိုပြောချင်ဆိုရင်ဒါလည်းအသေးတွေကွဲတာအဲ့တော့တကင်းတဲရုံနဲ့ကိုကအရင်ချစ်တဲ့တကင်းတဲရုံနဲ့ကိုနဲ့ဇကားရဲ့ခက်တော့ကဆာဖြစ်ပြီးတော့မခေါ်တော့ဆိုတာအသေးတွေကွဲတာပဲဟုတ်တယ်နော်အဲ့လိုပြောလို့ရတယ်ပေါ့နော်ဒီကတော့ feelings ပေါ့နော်အဲ့ဒီ feeling state thoughts တွေကဘယ်သူရဲ့ feeling လဲဒီကဗျာဆရာရဲ့ feeling state thoughts တွေကသူက W တွေခြိုက်လိုက်တဲ့အချိန်မှာဖတ်တဲ့သူမျိုးကိုနဲ့အရင်တိုက်ဆိုင်တာအာအရင်ကိုတိဖြစ်သွားပြီဒါအရင်ထိရဲ့ကွာအဲဒါမျိုးပေါ့အဲ့လိုဖြစ်တော့ကိုကတော့တစ်ခါလေးတိရဲ့မလား English ကဗျာမပြောသေးပါဘူးမြန်မာကဗျာထောက်တော့ Facebook သုံးနေတဲ့ပါနဲ့အာအဲ့လိုမျိုးတွေဖြစ်နေတဲ့အချိန်တွေ့သွားလို့ဆိုကိုရဲ့ခံစားတဲ့လုံးဝတိုက်ဆိုင်ဟာဒါကြီးကငါနဲ့အရင်တိုက်ဆိုင်တာပဲဆိုပြီးတော့ Facebook ရဲ့ new feed မှာကောက်ရှယ်လိုက်တာမျိုး screenshot ရိုက်ပြီးတော့မမိုင်းတိကောက်တင်လိုက်တာဒါမျိုးပေါ့ဒီကတော့ဒါကကိုရေးထားတော့မဟုတ်ဘူးကွာဒီကဗျာဆရာရဲ့ feeling နဲ့ thoughts တွေကိုသူကဖွဲ့စည်းထားတာကိုယ်နဲ့လုံးဝတိုက်ဆိုင်သွားတာမျိုးအဲ့လိုမျိုးပေါ့နော် trick တွေခံစားချက်တွေသူဖော်ပြလိုက်တယ် about something တစ်ခုခုကြောင့်ဖော်ပြရကိုယ့်ဘက်ကလည်းကိုယ်ကလည်းဒီလိုဖြစ်နေတဲ့အချိန်သူ့စာလည်းဒီလိုလိုဆိုအလုံးဝတိုက်ဆိုင်သွားတယ်ကိုက်ရီသွားတယ်အဲ့လိုဖြစ်သွားတာနော်ဒီခုကြောင့် suggest ဘာတွေအကြောင်းလဲဆိုတော့ခုနပြောတဲ့ချက်ပဲ feeling နဲ့ thoughts တွေဆိုတာ left အချစ်တွေပဲကဗျာရေးကြတာမဟုတ်ဘူးနော်တမိစားကြောင့်မို့ဟိုကောင်မလေးပြန်ကြအောင်လို့ရေးကြတာမဟုတ်အသေးကွဲလို့ဘာဖြစ်လို့များပြုလို့ရန်ရန်နေတိပြပြီးတော့ရေးကြရမျိုးတွေမဟုတ်ဘူး beauty အလားပါတယ်ဒါပုံမှာပါဒီမှာကဗျာမှာဆိုလဲရှိရည်ဒီ30 sugar တစ်ခုမြင်လိုက်တယ်ဘလောက်လာတယ်ဘလို့ဆိုတာဒါကတော့ဘလိုမျိုးတွေရေခက်ကဗျာရဲ့ဆိုတော့ပူရှိတာပေါ့ဟုတ်ပြီနော်အဲ့လိုပေါ့ဒီတောင်တန်းတွေကလည်းမဘလို့လှပတဲ့ဟာဘလို့ရင်းနှီးရှုံမဖြစ်တဲ့ဘလို့ဖြစ်တဲ့ငငယ်တော့ငငယ်တဲ့ကဗျာရဲ့ဆိုရင်ဘလို့လဲဘရောင်းမဲကဗျာရောပါပါတဲ့6 plus 7 7 divide အဲ့ဒီထဲမှာဆိုရင်ဒီ ozy double wine နဲ့တီးတဲ့ချိန်မှာအဲကမာလေးကတော့ဘရောက်ပန်းတွေကိုစစပန်ထားတယ်ညစင်းအောင်ထမင်းကိုဝတ်ဆင်တာဒါမျိုးပေါ့ဟုတ်ပြီနော်အဲ့လိုမျိုးလေးတွေကဗျာကိုဖွင့်နေထားတာပေါ့ဒါဆိုလဲအလားပါပဲမြင်နေရတွေ့နေရတဲ့ဟာကိုဖွင့်စည်းထားတဲ့အချစ်ကြောင့်ပဲသဲကွဲတဲ့ကြောင့်ပဲအဲသူမျိုး crash ကပြန်မဆိုင်တာတွေပဲရေးထားပြီပေါ့ဟုတ်ဘူးအချစ်ပါပဲအချစ်ဆွဲတတ်ပါတဲ့အချစ်ပြောသလိုပါပါရွေးချက်လေကိုကဒီအဲကြောင်တကောင်အချိန်ဒီကြောင်တကောင်အကြောင်ရှိမယ်အကောကတခုခုပန်းလေးတစ်ပွင့်အချိန်ပန်းလေးတစ်ပွင့်အကြောင်ခိုင်းနိုင်ပြီးရှိမယ်ဒါမျိုးပေါ့နော်အဲ့လိုမျိုးပြောချင်တာကိုတမီးစားမှချစ်တာပါညာအဲ့လိုပြောချင်တာမဟုတ်ဘူးနောက်တစ်ခါဖြူဖြူဆိုတာအလားပါပြင်ရရဲ့ရှုကင်အလားပါတာကဒီဖူဝတ်ပေါ့အပြားဆရာရဲ့
ရှူတောင်းကနေကြည့်ပြောမှာတွေ့ရခေါ်တယ်ရှိတယ်ဒါမျိုးတွေ and your dad ဆိုတာကတိတ်ဆုံးမှုအကြောင်းလေးအခုဒီကာလတွေမှာဆိုရင်တော့မတည့်ရမှာ Charlie ကောင်းလေးထားတော့ခစ်ဆူကြီးကိုတခါမှမလွတ်စေနဲ့ဘာညာဒါရယ်ဆိုတော့ left from home ဒါလည်း341မှာပဲအဲ့လိုပြောချင်တာเนาะဒါက death လည်းမဟုတ်တချို့ဆိုရင်လုံးဝဒီတိတ်ဆုံးမှုတော့ဝမ်းနေကြအောင်လဲစာတွေဖွင့်ကြတယ်အဲ့လိုမျိုးပါเนาะတိတ်ဆုံးတာတော့တိတ်ဆုံးကြောင်းပေါ့ဝမ်းဝမ်းနေနေနောက်ပိုင်းအိတ်ကပြာကိုဖတ်လိုက်တယ်တတတာပေါ့အဲ့လိုမျိုးဟုတ်ပြီနော်အဲ့လိုမျိုးရှိရဟာကိုပြောချင်တာဒီတရား etc ဆိုတော့အစတည်းတခြားသောအကြောင်းကြီးလည်းရှိနိုင်တယ်ဆိုတော့ဒီမှာက၃ခုကိုဖော်ပြထားလို့ left beauty တဲ့၃ခုကိုဖော်ပြရတယ်ဆက်တခြားသောအကြောင်းကြီးလည်းရှိနိုင်ပါသေးတယ်အဲ့လိုပြောချင်တာဟုတ်ပြီနော် for instance ကကျော်ဥမာအဖြစ်ပြောရင်နော် the 40 days by me and was what ဒါတွေကကြောက်ပြီ the 40 days ကတင်မှုမှတ်တယ်နော်ကျောင်းတော့ကိုရမ်းမှာသင်ရတယ်ပေါ့နော် the 40 days ဆိုရယ်ကပြရှိမယ်ပြီးတော့ကပြနမယ်တော့ the 40 days ကိုဘာသာပြန်ရင်တော့ show one အောင်နှင်းပန်းကလေးတွေလိုပြန်တာပေါ့နှင်းပန်းကလေးတွေအဲ့လိုလေဟုတ်ပြီနော် the 40 days super sound by Christina Rossetti နော်အဲ့ဒါကလည်း Sandra ကလည်းဘာလဲဆိုတာကပြနမယ်ဟိုရှိမှသူတို့ရှိမှဘာပါလိမ့်ရှိမှာ pro strong ကလည်းသူဥပမာပေးသလိုမှာဒါနမိန်နဲ့စာရေးချရရင်လည်းကြပြားထစ်ကျင်ချာကြခဲ့ကြပြားနမိန်စာရေးချရနမိန်ဒါမျိုးပြောချင်တာဟုတ်ပြီနော်ကြည့်ချင်တော့နည်းနည်းလေးရှာဖတ်ကြည့်ပါဟုတ်ပြီနော် the for days to sound ဟာ the light of other days by thomas more ဒါပဲအဲ့လိုပဲအဲ့ဒါကလည်းစာကြပြားနမိန်နဲ့စာရေးသူရဲ့နမိန်ဖြစ်ပါတယ် are famous american poets ဒါတွေကတော့နမိန်ကျော်တဲ့ခန်းစားချက်ကြပြားတွေဖြစ်ပါတယ်ဟုတ်ပြီနော်ခန်းစားချက်ဆိုရင်ထင်ပါတခုတိကွာသေးဝဲကိုရတာမဟုတ်ဘူးအဆုံးပါတယ်ဆိုတော့ဒီဟာပဲဒါတွေဒီဘာရေးထားရကိုလာချပီးထားတာသူ့လာချပီးထားတယ်လို့တော့မဟုတ်ဘူးဒီကတော့ဒီကပြဆရာရဲ့အာတွေးခေါ်ရိ feelings တွေခံစားချက်တွေကိုထည့်ထားတာမျိုးဖြစ်ပါတယ်တဲ့ဟုတ်ပြီနော် okay အဲ့နောက်တစ်ခုသွားမယ်ပေါ့နော်နောက်တစ်ခုပြီးသွားရင်ဒါပဲအဲ့တော့ပြောသွားရင်တော့ဒီမှာကနည်းနည်းလေးပြန်ခြုံပေးရရင်အဲ့တော့ for instant rather so sonnet အခုရှိမယ် nice not the line trick ဆိုတာတစ်ခုရှိမယ်နောက်တစ်ခုကlyric poem သုံးမျိုးပြောသွားတယ်ကျွန်တော်စ14 line ရှိမယ် particular pattern or rhyme ရှိရမယ် rhyming structure humorous poem တစ်ပုဒ်ပဲ five lines ရှိမယ် all rhyming pattern ရှိရမယ် sorry all rhyming scheme ရှိမယ် lyric poem ကတော့ဘာကြောင့်ရလဲဆိုရင်ဒီ poets yet thoughts they feelings about something violence section ဆိုပြောရင် left ပါမယ် beauty ပါမယ်တက်သွားတာမျိုးတွေဒါပဲရပြီနော်ဒီကပြောသွားသုံးမျိုး okay ဒီလောက်လေးပဲ text book ထဲမှာ underline highlight လုပ်ထားရပါဘူးဒါဆိုတိခဲ clear လိုက်တော့မယ်နော်အဲ့တော့နောက်တစ်ခုကြမယ်။အာပါလဲဆိုတော့ခါကြတော့နောက်တစ်ခုကကြတော့ drama ပြဆက်ပေါ့။နောက် drama ဘိုင်းကတော့နည်းနည်းလေးအရှိရရှိမရှိတော့ဖြစ်ပါဦး။နည်းနည်းပဲချင်။ drama ကကြ sometimes sun writer or sun writers write story in the form of a play. Okay အဲ့ဒီဒီပြောရဲဆက်တစ်ခါတည်းကတော့ sun writer တချို့သောစာရေးသူတွေကတော့ write story ပုံမြင်လေးကိုရေးကြတယ်။ in the form of a play ဆိုတာကကြတချို့တို့ဒီ in the form of a play ပုံမြင်ဟောဇလန်လို့ပြောပါတော့ပုံမြင်ဇလန်လေးကိုကြည့်ရင် in the form of the play ဆိုတော့ဒီမှာ play ကိုကစားသည်လို့ပြော play ကိုနောက်တစ်နည်းပြော verb အနေနဲ့ပြောရင်တော့ကစားသည်ပေါ့ဒီမှာ play ကတော့ပြဆက် in the form of ပြဆက်တပုတ်အနေနဲ့တော့ရေးလေးရှိ wishes to be performed on a stage of a theater theater ဆိုတော့ကတချို့တို့ကစက်ယုံဟာစက်ယုံပေါ့နော် theater ဆိုတော့ကမြူသားကစက်ယုံလို့ပြောရတော့ဟာကြီးတယ်လေအဲ့လိုပြောကြတာအဲ့လို theater ရဲ့ street scene မြင့်ထက်မှာပြတ်တာကိုကဖို့အတွက်ဆိုရင်တော့ဒီလိုမျိုးဇလန်းတွေကို in the form of ပြဆက်နေနေရေးလေးရှိပါတယ်သူတော့မတူဘူးဇလန်းကတော့ဇလန်းတစ်ပုံကသွားမှာပြဆက်လို့ပြောရင်တော့ဖြုတ်တာထဲတာအဲ့လိုတွေဟာတွေဘာတွေလာအောင်ပါပေါ့ဟုတ်ပြီနော်အဲ့လိုမျိုးတွေလာမှာဆိုကြဒီပြဆက်ပုံစံနဲ့ရေးတယ်ဟုတ်ပြီနော်အဲ့ဒါကတက်ဆက်ပဲမတက်ဆက်မှလည်းဆိုရင်ခုနကဇခုံရဲ့အစီအမြထက် theater လို့ခေါ်တဲ့မြူသားကစက်အောင်ကြီးကြီးတွေပေါ့အဲ့ဒီအစီအမြထက်တွေမှာတက်ဆက်ဖြစ်ပါတယ် all represented as a radio or television program ပြဆက်တဲ့တက်ဆက်ပါ on as a ready video radio အစီအစဉ်နဲ့ radio အစီအစဉ် radio ကိုပါတာပြန်လဲ video ပဲနော် radio or television program ဆိုရုပ်မြင်သံကြားအစီအစဉ်တွေမှာလည်းထုတ်လွှင့်ပြသဖို့အတွက်ဟုတ်ပြီနော်ဒါတွေကိုအချို့ပြနေဒီဆက်လမ်းတွေကိုပြသဖြစ်ရည်ပါကြတယ်ပြသကမယ်ကပီ TV မှာဆိုပဲ radio မှာထွက်မယ်သို့မဟုတ် live အနေနဲ့ပေါ့ live ဆိုတာကတော့စီစဉ်နေပေါ့နော်ချိန်နဲ့တပင်းနေကြည့်နေဆိုတော့ပြသရုံကစီမင်းထားမှာကပြရမယ်ဒါမျိုးပြောချင်တာဟုတ်ပြီနော်အဲ့လိုပြန်သွားမယ်ပေါ့နော် okay အဲ့တော့ခါကြတော့ research place and know us ထားပြီးတော့ video ဇာတ်လမ်းတွေထားပြီးတော့ know us drama နောက် place ready ပြဆက်ပေါ့နော်အဲ့လိုပြဇာတ်လမ်းပြဆက်တွေကို know us drama ပြဆက်လို့ခေါ်လိမ့်ပါတယ် okay နော်အဲ့ there are street kind of story ဒီမှာလာပြန်ထပ်လာတာပေါ့နော်ပြောရရင်တော့အဲ dramas က3 kind ရှိပါတယ် violence comedy ပါမယ် tragedy ပါမယ်ပြော
tragic comedy နော် tragic comedy ဆိုပြီးတချို့တော့ပါမို့၃မျိုးပေါ့ okay နော်ခုနကတချို့တော့ကြပြောင်းလဲ၃မျိုးခွဲရတယ်လို့ပေါ့နော် drama တော့လည်း၃မျိုးခွဲလို့ရတယ် comedy is a play that is amusing အဲ့တချို့တော့ကဘာလဲဆိုတော့ခါကြတော့comedy တော့ကဟာတာပြ is a play ဟာတာပြဆက်တဘောလောက်ပေါ့နော် that is amusing ဆိုတာ amuse ဖြစ်တယ် amusing ဆိုစိတ်ကိုရှင်လန်းစေတယ်ဟုတ်ပါနော်ဒီဟို comedy drama ဟာတာလို့ပေါ့ a new ဟာတာပြတဲ့ပါဆိုတာစိတ်ကိုရှင်လန်းစေရ and it's make people laugh လူတွေကိုရှင်မောအောင်ဒီမောစေနိုင်တယ်အဲ့လိုပြောချင်တာပြောတော့ပြောစေပေါ့အဲ့ဒီပြဿနာကြီးရတယ် comedy ဆိုတာဟုတ်နော် insertion play အဲ့လိုမျိုးသောပြဿနာတွေကတော့ the characters may be amusing character ဇာတ်ကောင်တွေကတော့ maybe amusing ဆိုတာကဒီရေရှင်မကောင်းနေလိမ့်မယ်သို့မဟုတ်ပေါ့နော်ပြောပြောလို့ပြောပြရမယ် music session မှာ session မျိုးလေးပြန်ရေးကြရတာ session မျိုးရလိမ့်မယ်အာပြောခါကြတော့ that is a comedy is a that is amusing and that's maybe well actually you know in such a place the kinder for maybe amusing spot ဒီစကောင်တွေကလည်း session မျိုးရှိတယ် or the events maybe အဲဒါမှလည်းဒီလိုမျိုးပြနေတဲ့ပြဇာတ်ဆက်ကွက်ပြကွက်တွေကလည်းပဲစိတ်ကို show မျိုးရှိနိုင်တယ်ဘာလို့ outdoor activity တမဟုတ်နှစ်ခုလောဇာတ်ကောင်လေးကိုရိုင်းရရောဇာတ်လမ်းဇာတ်ကွက်တရားအစရော feeling abuse ပေါ့နော် session မျိုးစနိုင်တယ်အဲ့လိုပြောချင်တာ as you like it and miss summer night stream okay as you like it ဆိုတာနာမည် and miss summer night stream ဆိုတာအဲ့လိုပဲနာမည်နော် I want a comedy written by William Shakespeare William Shakespeare ကတော့စိတ်ကြောင်လို့ထင်ပါတယ်ဟုတ်လားအင်္ဂလိပ်စာမှာခိုင်းမှာပါပါတယ်ဒီဆိုင်ချက်ရတာเนาะအဲတော့တော့ဒီ William Shakespeare ရေးခဲ့တဲ့ data တွေကတော့ well known comedies တွေဖြစ်ပါတယ်လို့သူကပြောတာဟုတ်ပြီနော် okay အဲ့ဒါကဒါ comedy တစ်ပိုင်းပြီးပြီနောက်တစ်ခါကျတော့ tragedy tragedy is a play သူကလည်းပြဿနာမျိုးပဲ that is a very sad ending သူကကျတော့ one နဲ့ကြာကတော့ဟိုအဲ့ဆန်းကျင်ပဲဖြစ်သွား comedy တော့ဟာတာလိုမျိုးပျော်ရွှင်ကြကောင်းတယ်ဒီမှာ sad ending ပဲဒီမှာအစီအစဉ်တွေတချို့ဆို sad ending ဆိုကြတယ် happy ending နဲ့ကြိုက်တယ်ဆိုရမရှိလေသူ drama fan တွေပါပါတိပါပါဒီကတော့စကားတည်းကြည့်လို့ဘုံမသိတော့မသိတော့အိမ်အမရတဲ့ကြည့်လို့ကျော်ရတယ်ပဲချမ်းသာတယ်ဆက်အန်ဒီမဖြစ်တဲ့ရဖြစ်တဲ့ဆိုတာဒါမျိုးပေါ့နော်တချို့ကကျတော့ happy ending ကိုမျှော်နေကြတာအဲဆက်အန်ဒီကိုဘယ်လိုမှမလို့စီအောင်အခုကိုကလုံးဝ happy ending ဖြစ်မယ်လို့ထင်ပြီးတော့မှဆက်အန်ဒီနေဖြစ်သွားတယ်ဇလန်တွေရဆိုအရင်ခံစားရတယ်ခွာသိရမှာကြည့်ရသူကတလုံးလုံးပဲပေါ့နော်အဲ့လိုမျိုးတွေပေါ့ okay ဒါကတော့သူကတော့ဟိုကနေပြောပြဆိုခုဒီခေါ်ဟိုကကျတော့ tragedy ဆိုတာက very sad ending လုံးဝသူကဝင်နေကြကောင်းတဲ့အဆွေးဇက်လေးပေါ့လို့ပြောချင်တာ tragedy ကိုဘာသာပြန်လဲအဆွေးဇက်လို့ပြောပါတော့ such a play usually tells about the hero's struggle နောက်တော့ကြတော့ဘာကိုပြောချင်တာလဲဆိုတော့ such a play usually tell about the struggle ဒီဒီလိုမျိုးပြဿနာတွေကပြောလို့ရှိပါတယ် about the hero's struggle ဆိုတော့ဒီ struggle ဆိုတာကနှုတ်ရှားရုန်းကန်ရ hero's struggle hero ကနေလာသူရဲ့ကောင်းဆန်တဲ့ပဲထားပါတော့သူရဲ့ကောင်းဆန်တဲ့ရုန်းကန်လှုပ်ရှားမှုကြောင့်လေးကိုပြောပြလိုက်မယ် and a dark form သူရောဆန်နေတယ်ဘယ်လဲလောကဘလူရီခက်ခဲရုံးတာဒါပဲ and the down for the main character အဲ့ဒါအဓိကတယောက်ဆောင်ရဲ့ကြာရှုံးတဲ့အကြောင်းဟို main character ရဲ့ down for ကြာရှုံးပါမယ် Shakespeare အဲ့လိုမျိုးညှာရှုံးတဲ့အကြောင်းကိုပြောချင်တာဟုတ်နော် Shakespeare Macbeth and Julius Caesar are the famous tragedies for English literature အင်္ဂလိပ်စာပေမှာဆိုတော့ဒီစာအုပ်ဒီပေါ့နော်ဗာစာအုပ်တွေလည်းဆိုရင်HBRD Macbeth and Julius Caesar ဆိုရဟဲ့အဲ့ဒါကတော့ဒီ English စာပေအရာမှာကတော့ဟိုလိုပြောရင်နာမည်ကြီးရဲ့အလွမ်းဆက်တွေဖြစ်ပါတယ်ဘာလို့ပြောချင်တာဟုတ်ပြီနော် Okay ပြီးသွားပြီ Comedy Tragedy sorry မပြီးသေးနောက်တစ်ဝိုင်းကျန်သေးရတယ်ဟောပြီးပြီ A tragic comedy ဒါနောက်တော့ပြောနော် Comedy Tragedy Tragic Comedy is a style of play that book ဆက်တာဒါနှစ်ခုရောထားတာ set one and one ရဲ့ amusing secretion music နှစ်ခုပြောထားတာပို့ okay နော် the winter's tales and the tempest are well known shakespeare tragic comedies ဒါကလည်းနာမည်တွေပဲစာအုပ်သူပြဆက်နာမည်တွေပေါ့ the winter's tales ဆိုရဲအဲ sorry the winter's tales ဆိုတဲ့ the winter's tales ရဟဲ့ and the tempest ပေါ့ဒါမျိုးတွေအဲ့ဒီကိုသူတို့ကတတို့ဟုတ်ပေါ့အဲ့ဒါတွေကတော့ shakespeare ရဲ့ tragic comedies လို့ခေါ်ရည်နှစ်ခုရောနေတဲ့ဟာတွေဖြစ်တယ်ပေါ့ဟုတ်ကဲ့သူမကဘာလဲပါလဲဆိုတော့ set လဲပါရဲ့ amusements ပါမိုက်တာပေါ့ okay နော်နောက်တစ်ခုကြည့်မယ်ပေါ့နော်အဲ့တော့ one and over okay ဒါကကြတော့ပြောရရင်တော့ဒီပိုင်းဒီထက်ပြီးတော့ဒီ drama ပိုင်းပြီးတော့အနောက်ကဟာတော့နည်းနည်းလေးပြန်ချုပ်ပေးတာပေါ့နော်အစား intro ဝင်တော့နောက်ဆုံးမှလည်းပြန်သိမ်းပေးရတော့ one and over တော့ for one or a play is of the highest quality higher quality ဆိုတာကအရင်သိမြင်တဲ့ဟုတ်ပါဘူးသူရှိတဲ့ပုံတော့မဟုတ်ဘူးပုံမြင်ကြပြတဲ့ပုံ or a play တော့ပျက်စက်တဲ့ပုံကအဲ့လိုမျိုးတွေကပေါ့နော်အဲဒီခုစတည်းတကယ်လို့ရည်သွေးရမ်းကောင်းနေရရမ်းမိုင်းနေဆိုရင်ပေါ့ it begins classes တော့ကနေဝင်ဖြစ်သွားလိမ့်မယ်။တော့တချို့ဆိုကြပြဆရာတည်သွားပြီသူရဲ့ကြပြရမသေးသေးဘူးအချိန်ကြီးအဲတမ
တတတာတတတာပေါ့တည်ရမလားဒီတော့ဆိုရင်ညီမကပြားရဲဆိုရင်ညီမလေးမမမြင့်လို့ဘာလို့တန်တော်ဝင်မမလို့ဘာလို့လို့ဆိုရင်သူရဲ့ကပြားရဲကပြားရဲဆိုရင်ညီမိုက်တယ်ကွာတင်လားခုချိန်ဒီအားရနဲ့အဲတချို့ feel လို့ကောင်းတော့တင်လားအဲဟာရဲ့ခံစားလို့ကောင်းတော့မိုက်တယ်သဘောကျတယ်ပေါ့အဲ့လိုပြောချင်တာဟောအဲ့လိုမျိုးဟာ lower classes ဖြစ်သွားတယ်အဲ့တော့ဒီနယ်လေတော်တန်ကြာပြီလုံးဝအသေးအရသာပြချိန်ဖက်ဖက်ကောင်းနေတော့ခုထိလည်းကြော်ကြားနေတော့ဒါမျိုးပေါ့ဟုတ်ပြီနော်တော့ဒါခဏဝင်စားပါ and this classes in literature novels poems and plays that are top quality တက်ပြောရခုနကပြော highest quality လို့ပြောပြီးသားအောင်ပေါ့ top quality even though ဟာတွေကိုသာမမဟုတ် classes ဖြစ်တယ်ဆိုရင်တော့အဲ့လိုစာအုပ်တွေဆိုခုစာအုပ်အဟောင်းတွေပြန်ရောင်းဝယ်တော့မှဒီကဗျာစာအုပ်ရဲ့ဟိုပထမဆုံးကထုတ်ခဲ့တဲ့ဟာဆိုဈေးတုံးတုံးဈေးရင်ပြင်ပြင်ရောင်းအများကြီးอ่ะအဲ့တော့ဝင်ကလေးစားတော့မှ50လောက်ရှိရယ်ကွာအဲထားပါတော့ဒီပေါက်စင်းလေးဆို300လောက်ပဲရှိရယ်ပဲထားပြင်ရောင်းလို့ဆိုအများကြီးလေးလံဖြစ်တယ်ဆိုကွာဆိုတော့နောက်ထပ်ထပ်မထုတ်တော့ဆိုရင်စားတရားမရှိတော့ကွာပထမဆုံးထုတ်တယ်ဒုတိယဆုံးထုတ်တယ်ဆိုပထမဆုံးကဟာမီရလာဒုတိယဆုံးဟာမဲလို့ဝယ်ထားကြတယ်ဒါမျိုးတွေကနောက်ပိုင်းဘယ်သူမှလက်ထဲမကျန်တော့တော့ classes ခဏဝင်တယ်ပါရတယ် top quality highest quality တွေလို့ပါသွားပြီဘာညာစင်တာတော့ခဏဝင်ရောက်တယ်လို့ပြောလို့ရတယ်နောက်တရား pressure river and pressure river to react one anytime ဘယ်ချိန်မှမဆိုသူကဖတ်ဖို့တော့ pressure river ဖြစ်နေတိလားဘယ်ချိန်မဆိုဘယ်ခါမဆိုဒါမျိုးတွေကိုဖတ်ဖို့ဆိုရင်မဖြစ်မလဲဆိုရင်ကျင်းနူးဝက်ကောင်းလေဒါမျိုးအဲ့ဒါကျတော့ classes လို့ခေါ်တာ classes ဖြစ်ဖို့အရေးကြီးတယ်ပေါ့ဟုတ် classes ဖြစ်လို့ဆိုတော့နှစ်ချက်တိကပဲ highest quality လည်းဖြစ်ရမယ်တော့ highest quality ဖြစ်အောင်လည်းမကောင် top quality ကိုဖြစ်ရမယ်အဲ့လိုဆိုရင်တော့ဘယ်ချိန်ပြောသူတွေဒီပြောဘယ်ချိန်ဖတ်ဖတ်ဆက်ရှင်တွေကောင်းနေတဲ့ and they have enduring cultural values ဆိုတဲ့ဟာကကြတော့တချို့အဲ့ဒါကိုကြတော့ဘလို့အဲ့ဒါကိုကြတော့တချို့ဘလို့ပြန်ကြမလဲဆိုတော့ခါကြတတိယမှာဒီ enduring drug ကြတော့ don't use the detail and cultural values ကိုတောင်းပန်ရှိကြတယ်တို့ရှိစွာတည်တဲ့နဲ့ဖြစ်တဲ့ညီချင်းမှုတံပိုးတွေရှိကြပါတယ်တဲ့ဟိုတုံတုံနဲ့ပပျောက်သွားတဲ့ဟာမျိုးမဟုတ်ဘူးအတွန်းရှိတယ်အဲ့လိုပြောချင်တာညီချင်းမှုတံပိုးတွေရှိတယ်โอเคနော်အဲအဲ့ဒါကတစ်ချက်နောက်ကတော့ access literate nation ကိုခေါ်တယ်ချောချောပညာတတ်တဲ့နိုင်ငံတစ်ခုနဲ့ဆိုရင် ours as ထဲကကျွန်တော်တို့ ਈ ကိုပြောချင်တာလူတွေဒီကလူတွေပါညာပါကျွန်တော်တို့လူရ is လဲ literate culture ဟုတ်တယ်နော် is a literate culture တဲ့ဒီနိုင်ငံဆိုင်းနိုင်ဖတ်နိုင်တယ်ဒါကြောင့် and ဆက်တော့ we true မတော်မှာလည်း have own literature ကိုဝိုင်း service ရလည်းရှိကြပါတယ်အခြေစမှာပြောရတယ်ဆိုင်းရဲ့စာဖတ်တဲ့နိုင်ငံတိုင်းမှာတော့ဆိုဘာလို့ရှိမလဲဆိုတော့ဒီ service ဆိုကိုဝိုင်း service ရှိတယ် all literature ရှိမယ် surely တေချာပေါ့ပဲ human self common across search Myanmar tan as Myanmar tans ပေါ့နော်ဒီမင်းကြုံတွေ့ခဲ့ရဝင်ဒီမြန်မာခေါ်ဝေါ်ဝဟာရတဲ့နည်းဆိုပါရှင်တော့ YTU YouTube ပြန်တော့ဒါကမြန်ကလေးရှင်နေရေးထားတယ်နော်အဲ့ဒါ YouTube ဘလို့ English လို့ form လို့ပတ်ချက်တော့မရဒီမှာတက်ထွက်တွေကိုရေးထားတော့နော် YouTube ပါမယ်ရခန့်ပါမယ်ပြီးပြုတ်အီချင်းအိုင်ချင်းနောက်ပြန်လဲလေးစက်ပြီးတီထက်တော့တကယ်မြန်ကလေးကမနေဖန်တီးရအော်မြန်မာလိုပဲလိုက်ဖိုင်တာလားမလို့ပေါ့မြန်မာလိုလိုက်ဖိုင်ရတော့ကြာရတုရကန်ဖြူရီအိချင်းနဲ့အိုင်ချင်းရဲ့လေးစတီထတာမျိုးတွေပြီးတော့ဘောလဲဒါမျိုး etc အစရှိတယ်ဟုတ်မလားအဲ့ဒီကပါတယ်လဲဆိုတော့ခါကြတော့ our wish are the previous kinds of poem ပြန်ပြီးရလဲ kinds of poem of Myanmar literature မြန်မာစာပေရဲ့ကဗျာအမျိုးမျိုးတွေဖြစ်ပါတယ်ဒါတွေရလဲဟုတ်ပြီနော်အဲ့တော့ခါကြတော့ and of course one again together we have our pros and drummer ငါတို့မှလည်းစကားပြင်းနဲ့ပြဆက်လည်းရှိတာပါပဲတဲ့ဒီဝါမမရှိအောင်ပေါ့ကွာနောက်စကားပြင်းနဲ့ကဗျာမရှိအောင်မဟုတ်ဘူးပြောချင်တာခုနကပြောနေတာသူကပိုဝင်နေကြောင်းပြောနေတာရတုရတန်တော့ကွာဒါဒီဟာနေမကဘူးတဲ့တကယ်တကယ်ဆိုရင်တော့ပေါ့နော်ဟာနေမဒါရင်ကိုမကပဲနဲ့သူကဘာလဲဆိုတော့ we all have pros and drummer to စကားပြင်းနဲ့ဒီပြဿနာတကယ်ရှိပါသေးတယ် you might even happen to know or main thing ကိုသိတာလိမ့်မယ် or have you have some prominent figures ဘာဒီလိုသိတာထင်ရှားတဲ့ပုံစံတွေကိုကြားဘူးလားလိမ့်မယ်ဟုတ်ပါနော် main သိလာလိမ့်မယ်ကြားဘူးလားလိမ့်မယ်ဒါမျိုးတွေဆိုတာကဒီတခြားဟာကမသိတော့ဘူးမြန်မာစာပေကတော့သိရလိမ့်မယ်ဒါဟုတ်ပါနော် in Myanmar literature of the past given in the box below ဒီတကကာလရဲ့မြန်မာစာပေနော်ဆိုတော့အတိတ်ကာလရဲ့မြန်မာစာ of the past ပြောတိတ်ကာလမြန်မာစာတွေက given in the past လို့အောက်က box တွေမှာဖော်ပြထားပါတယ်တဲ့ some prominent figures ကသိတဲ့ထင်ရှားတဲ့တုံ့ပြန်မှုတွေလည်းကြည့်ရအောင်အဆုံးသတ်ပါမယ်
ဒါတွေကတော့အားလုံးသိကြမှာဖြစ်ပါနန္ဒသူရဲ့ရှင်မဟာသီလဝါဒရှင်မဟာရတနာနဲ့ရှင်နာတောင်ဖီလန်စီရတော့ဝဲတုံဒရာမတ်စီကန်ရှင်ကြီးဥောပါတာဥချွေဦးလိုင်းထိတ်ခေါင်တင်စလီပုံညာလက်တီစီရတော့ဒါမျိုးပေါ့နော်ဂျာတီတင်အများအများထွက်တယ်တချို့ကကျတော့လည်းဘိုင်နေမတက်ခဲ့တဲ့တို့ကပြရရပါဖြစ်သွားလဲဆိုအမီမရှိအမီမသိစေစာရှေးစာဆိုဆိုဖြစ်သွားဘိုင်နေမတက်ခဲ့လို့ဆိုတာဟောပြီးတော့ဒီမှာလေးပေါ့ပေးထားတယ်ဒါပြောချင်တာတင်ချုပ်တာမြန်မာဆိုတော့ဒါသာရှိရဲ့ဟုတ်နော်အော်ဒါမျိုးတွေ YouTube ဖြစ်ကန်ဆိုတာမျိုးရှိသေးတယ်အဲ့ဒီပြင်ပေါ်ဒီအော်လုံးဝ prominent figures ထိရတဲ့အတွက်နာမည်ထည့်ပေးထားတယ်ဒါမျိုးပေါ့ဟုတ်ပြီနော်โอเคအဲ့ဒါကိုပြောချင်တာပြန်ချုပ်ထားโอเคဒီနေ့သွားတဲ့ဟာကတချို့ဖြတ်လိုက်ရရင်ဘယ်ကနေစာလဲဆိုတော့တချို့ poetry ကနေတချို့ drama ထိအပီးဟိုပါ poetry ကနေအဆုံးထိတစ်ပိုင်းကိုသွားလိုက်တာဖြစ်ပါတယ်အဲ့တချို့ဒါလည်းညနေကျရင်တော့တစ်ခါတော့ပြန်ပြောမယ်ဒီထဲမှာမရှင်းတာနားမလည်တာရှိနေမရှင်းတဲ့နေရာလေးကိုမှတ်ထားပါတော့ဒီချက် swimming ထဲမှာတစ်ချက်ပြန်ပြောပေးပါမယ်ရှင်အဲ့တော့နောက်ရက်ဆိုရင်တော့တချို့ဒီက exercise လေးတွေကိုလုပ်ဖြေကြပါမယ်ဖြစ်ပါတယ်ရှင်ဟုတ်ပြီနော်โอเคအဲ့တော့ဒီဗီဒီယိုကတော့ဒါတော့ပါပဲရှင်ချောညဘက်က Zoom meeting မှာအားလုံးပြန်ကြည့်ပါမယ်ဗီဒီယိုကိုအဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်ရှင်